မင်္ဂလာပါရှင်။ဒီနေ့ဩဂုတ်လ10ရက်နေ့မှာထွက်ရှိလာတဲ့သတင်းစာကြောင့်လည်းရနေပြီးတော့ကောင်းလို့ရတဲ့သတင်းတွေကိုထုတ်လို့တင်ဆက်ပေးမယ်။သတင်းစာဘောကဖက်စီယံများစီစဉ်ကိုစတင်မှာဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့ကျွန်မခိုင်ပန်းနူနဲ့အတူကျွန်မတူတူအောင်တို့ကတင်ဆက်ဖတ်ကြားပေးသွားမှာဖြစ်ပါတယ်ရှင်။ဟုတ်ကဲ့ပါမအေးပထမဆုံးအနေနဲ့ပေါ့နော်။ခေါင်းစဉ်သတင်းလေးကိုဘာတွေများရွေးချက်ထားလဲရှင်။မရွေးချက်ထားတဲ့ခေါင်းစဉ်သတင်းတွေမှာဆိုလို့ရှိရင်တော့ The Voice မှာပါတယ်။ဒေါက်ဆန်းစုကြည်ငင်းကြဲရေးလုပ်ငန်းရှင်ဖြတ်စည်းသူများကိုချေမုန်းမြီဟုကိုကန့်အဖွဲ့ထုတ်ပြန်ဆိုတဲ့သတင်းလေးရဲ့7 day မှာပါတယ်မြေကြီးကြီးရေပြည်သူ 35,000 ကျော်အရေးပေါ်ပြောင်းရွှေ့ဆိုတဲ့သတင်းလေးရယ်စံတော်ချိန်မှာပါတယ်ခုံသမารီကောင်စီအလုသမားကိုယ်စားလှယ်ရွေးချယ်ခန့်အပ်မှုကိုမကျေနပ်သည့်အလုသမားများ၏ဆန္ဒပြပွဲပိတ်ဆို့တားမြစ်ခြင်းခံရဆိုတဲ့သတင်းလေးရယ်ဖြစ်ပါတယ်ခေါင်းစဉ်ရတော်ဆုံးတာတွေ့ရရနော်မဟုတ်တယ်ဟုတ်ကဲ့နောက်တစ်ခုကအိဒါအာဘော်အနေနဲ့ပေါ့နော်ဒီ The Voice ကအိဒါအာဘော်လို့ရွေးချယ်ထားပါတယ်ရှင်ဒါကတော့လူအကျိုးစီးပွားနဲ့တဲ့စံချိန်စံညွန့်ကိစ္စဆိုပြီးသူကခေါင်းစဉ်တင်ထားတာတွေ့ရတယ်ဒါကတော့အခုရပိုင်းအတွင်းမှာပေါ့နော်ငင်းချင်းကိစ္စရနေအပိုင်းနဲ့လူစုတွေအကြားမှာဝေဖန်ပြောဆိုမှုတွေအများဆုံးရှိနေတဲ့အကြောင်းအရာကတော့ဒါဆောက်လက်ဆအထက်မြင့်ဆောက်ဦးကိစ္စပဲဖြစ်ပါတယ်။ဒီအဆောက်လက်ဆအထက်မြင့်ဆောက်ဦးတွေကိုရက်ဆိုင်စစ်ဆေးပြီးတော့အထက်လျှော့ခိုင်းခြင်းတို့ကြောင့်ဆောက်လို့ရလုကင်သူတွေနဲ့ရုံတိုင်းဒေသကြီးအစိုးရတို့ကြားမှာမကျေလည်မှုတွေရှိနေခြင်းဖြစ်တယ်တဲ့။ဒါကတော့ရန်ကုန်မြို့တော်မှာရှိတဲ့ဆောက်လက်ဆအထက်မြင့်တိုက်အားလုံးကိုတဲ့ဥပဒေနဲ့ညီညွတ်ချင်းရှိမရှိစစ်စေးအတီးပြုတ်ဝဲအတွက်လုပ်ငန်းတွေကိုရပ်ဆိုင်းထားဖို့ကိုတိုင်းဒေသကြီးအစိုးရကညွှန်ကြားချက်ထုတ်ပြန်ပြီးနောက်ပိုင်းမှာဒါဆောက်လုပ်ရေးလုပ်ငန်းရှင်တွေဘက်ကနေပြောဝေဖန်ပြောဆိုမှုတွေများလာတာဖြစ်ပါရဲ့ရှင်။အရင်အစိုးရကသတ်မှတ်ထားတဲ့စီကံချက်တွေနဲ့စစ်စေးအတီးပြုတ်ပြီးတော့မှခွင့်ပြုထားတာဖြစ်တဲ့အတွက်အစိုးရလက်ထက်မှာအခုလိုမျိုးရပ်ဆိုင်းစစ်ဆေးခြင်းဟာတဲ့အစိုးရတည့်ရဲ့ပေါ့နော်။ဒီပြောရမယ်ဆိုရင်ဒါဘီလီယံနာနဲ့ချီပြီးတော့သူတို့အနေနဲ့နစ်နာတယ်ပြီးတော့ကျတော့ဒီအစိုးရရဲ့မူဝါဒအပေါ်ကိုယုံကြည်မှုရောစေတယ်ဆိုပြီးတော့ဒါဆောက်လုပ်ရေးလုပ်ငန်းရှင်တွေဘက်ကလည်းပြောဆိုနေကြပါတယ်။တိုင်းဆိုရကတာဝန်ပေးဖွဲ့စည်းထားတဲ့အထက်မြင့်စစ်ဆေးရေးကော်မတီကတော့တိုင်းဒေသကြီးလွှတ်တော်မှာအရင်ကထင်သလိုခွင့်ပြုထားခဲ့တဲ့အထက်မြင့်များစနစ်တကျဖြစ်စေရေးအတွက်ကိုတဲ့အစိုးတင်သွင်းမှုကိုလွှတ်တော်ကလက်ခံပြီးနောက်ပိုင်းမှာဆိုရကအကောင့်ထဲပေါ်ပြရမှာဖြစ်တာကြောင့်အခုလိုစစ်ဆေးထားခြင်းဖြစ်ပါတယ်တဲ့ဒီလက်ရှိပြဿနာကိုကြည့်မယ်ဆိုရင်ဆောက်လုပ်ရေးလုပ်ငန်းရှင်တွေဘက်ကရဲ့နင်းနာမှုတွေရှိတာမှန်ပေမဲ့လည်းအစိုးရအနေနဲ့ကလည်းနေထိုင်မဲ့ပြည်သူလူထုရဲ့အကျိုးစီးပွားရှုထောင့်ကကြည့်ပြီးတော့တမတ်စီမင်းစီကနဲ့ညညချင်းရှိမရှိစစ်ဆေးရင်နာနိုင်တဲ့အခွင့်အရေးအာဏာရှိတာကြောင့်လည်းနှစ်ဖက်စလုံးမှားရမယ်နဲ့ဆိုတော့ယတိပြပြောလို့မရသေးပါဘူး။ဒီလိုပြဿနာတွေရတဲ့မယိုးစင်းမဲ့နဲ့အချင်းပြတ်ခြားဆောင်မှုတွေနဲ့အတူနှစ်ပန်းလုံးနေတဲ့အရင်အစိုးရကတာဝန်ရှိဌာနတွေကိုပေးကမ်းကတဲ့ဥပဒေစည်းကမ်းတွေလက်တလုံးချခွင့်ပြုစေခဲ့တဲ့ခရိုနီလုပ်ငန်းရှင်တွေလုပ်ငန်းတွေကို၎င်းတို့ဝေစုမတည့်တဲ့သူများဒါမှမဟုတ်ရင်ဈေးကွက်အပြိုင်လူခဲ့တဲ့သူတွေတစ်ဖက်ကနေပြီးတော့လက်ရှိအစိုးရကိုအစိုးရကိုသူတို့ကတွန်းအားပေးတာကြောင့်လည်းအခုလိုမျိုးပြဿနာတွေဖြစ်လာရဆိုပြောလဲခံမှန်းထားတာရှိပါတယ်။ဘလို့ပဲဖြစ်စေကမျိုးတဲ့ရန်ကုန်မြို့တော်မှာလက်ရှိဆက်လုပ်ဆဲနဲ့ဆက်လုပ်ပြီးအထက်မြင့်တဲ့တွေကိုဥပဒေစည်းမျဉ်းစည်းကမ်းတွေနဲ့တိကျစွာစုံစမ်းစစ်ဆေးခြင်းမဆိုထားနဲ့တဲ့တာမန်မျက်စိနဲ့ကြည့်ရရင်96ရာခိုင်နှုန်းဟာနေထိုင်မဲ့ပြည်သူလူထုနဲ့ရေရှည်အတွက်စည်နာထားပြီးစစ်ဆေးခွင့်ပြုထားတဲ့အခြေအနေမျိုးဟုတ်မဟုတ်ဆိုတော့ဒါအလွယ်တကူကိုခံမှန်းနိုင်ပါရဲ့တဲ့ဒါပြောရမယ်ဆိုရင်ဒီပေါ့နော်သူနောက်ဆုံးပိုင်းမှာပြောထားတာကတော့ဒီထို့ကြောင့်နဲ့အထက်မြင့်ဆောင်ဝန်ပြဿနာဆိုရင်နဲ့မိုက်ခရိုစီးပွားရေးရှုထောင့်မိုက်ခရိုစီးပွားရေးရှုထောင့်ဈေးကွက်ယုံကြည်မှုဆိုင်ရာရှုထောင့်တို့အပြင်နဲ့ရင်းအဆောက်အအုံများမှာနေထိုင်ရောင်းဝယ်လုပ်ကိုင်ကြမဲ့အများပြည်သူအတွက်စိတ်ချလုံးုံကျမ်းမှာဘေးကင်းရေးတတောင့်တတာလွယ်ကူစွာနေထိုင်နေရင်းနဲ့ရင်းဆောင်အောင်ပတ်ဝန်းကျင်လမ်းမတွေပေါ်မှာလူနဲ့ရင်းများကြဲပြန့်ချုံးမွေ့မြန်ဆန်စွာလွတ်လပ်စွာလှူရှာတော်လာနိုင်ရေးကိုထဲသွင်းစဉ်းစားတဲ့ရှုထောင့်နေနဲ့ရေးဆွဲထားတဲ့ဥပဒေစည်းမျဉ်းနေစံချိန်စံညွန့်နေတဲ့ဒါထိန်းချုပ်ထားရမယ်ဆိုပြီးတော့ဒါသူကအိဒါအပေါ်အနေနဲ့ပြောထားတာဖြစ်ပါတယ်မဒါတော့အကဟုတ်တယ်လက်ရှိပေါ့နော်ဒီအထက်မြင့်ဆောက်ဦးတွေကိုဒီလုံတိုင်းဆွဲရောက်ဖွဲ့ရင်းဆိုင်ထားတဲ့ပတ်သက်ပြီးတော့ဆောက်လွယ်ရေးလုပ်ငန်းရှင်တွေဘက်ကလည်းဝေဖန်မှုတွေများစွာရှိနေတာဒါလေးပေါ့နော်ဟုတ်ပါတယ်နောက်ထပ်သတင်းတစ်ခုအနေနဲ့ရအောင်အမယူချက်ထားတဲ့တရင်လေးကတော့ဆန်တော်ချိန်မှာပါတဲ့တရင်လေးပါပဲ။တိလဝအထူးစီးပွားရေးဆောင်နိုင်တဲ့နိုင်ငံခြားယင်းနှိမ့်နှံမှုအမေရိကန်ဒေါ်လာတန်း800နီးပါးခန့်ရှိတာဆိုတဲ့တရင်လေးပါပဲ။မြန်မာနိုင်ငံ၏အချက်အကျကြားသည့်အထူးစီးပွားရေးဆောင်များအနက်တစ်ခုပါဝင်သည့်တိလဝအထူးစီးပွားရေးဆောင်တွင်နိုင်ငံခြားယင်းနှိမ့်နှံမှုအမေရိကန်ဒေါ်လာတန်း800နီးပါးခန့်ရှိလာပြီဖြစ်ကြောင်းမြန်မာဂျပန်တိလဝအထူးစီးပွားရေးဖွံ့ဖြိုးမှုဆောင်မှသိရတယ်တဲ့။ပြည်တွင်းပြည်ပစိတ်ဝင်စားမှုမြင့်တက်နေသည့်တိလဝအထူးစီးပွားရေးဆုံးစီမံကိန်းတွင်အမေရိကန်၊ဂျပန်၊တရုတ်၊ဩစတြေးလျ၊ကိုရီးယားနိုင်ငံနှင့်အာဆီယံနိုင်ငံဒေသအတွင်းနိုင်ငံပေါင်းများစွာပါဝင်ပြီးနိုင်ငံပေါင်း16နိုင်ငံမှကုမ္ပဏီပေါင်း80ကျော်လက်ရှိ၌လာရောက်ယင်းနှိမ့်မြှုပ်နှံပြီးလုပ်ကိုင်နေကြပါတယ်တဲ့။မြန်မာ၊ဂျပန်တိလဝအထူးစီးပွားဖွံ့ဖြိုးမှုမှာတဲ့ထုတ်ပြန်မှုအရတိလဝအထူးစီးပွားရေးဆုံးတွင်နိုင်ငံခြားယင်းနှိမ့်မြှုပ်နှံမှုအမေရိကန်ဒေါ်လာတန်960ခန့်ရှိပြီးထပ်မံစီးဝင်လာမည်နိုင်ငံခြားယင်းနှိမ့်မှု
ထပ်မံစည်းဝေးလာမည့်နိုင်ငံသားယင်းနှိမ့်နှံ့မှုများပြားရှိနေကြောင်းလည်းသိရတယ်တဲ့တီလဝါအထူးစည်းဝေးစုံစီမံကိန်းကို2012ခုနှစ်ဧပြီလ22ရက်နေ့တွင်ဂျပန်နိုင်ငံတိုကျိုမြို့၌စတုဒ္ဓအကြိမ်မြောက်မဲကောင်ဂျပန်ထိပ်သီးအစည်းအဝေးတွင်နဲ့ဂျပန်နှင့်မြန်မာနှစ်နိုင်ငံပူးပေါင်းဆောင်ရွက်မှုစတင်ခဲ့တယ်တဲ့ထို့ပြင်တီလဝါအထူးစည်းဝေးစုံအပိုင်းခ၌တဲ့မြေဟက်တာ900ကျော်ဆက်လက်အကောင့်ထဲပေါ်ဆောင်ရွက်သွားပြီဖြစ်ကြောင်းလည်းသိရသည်တဲ့ဒါကတော့တီလဝါအထူးစည်းဝေးစုံမှာနိုင်ငံသားယင်းနှိမ့်နှံ့မှုငွေရပေါ့နော်အမေရိကန်ဒေါ်လာတန်800နီးပါးရှိရဆိုတဲ့ပတ်သက်ပြီးဒါရေးသားဖော်ပြထားပါဟုတ်ပါရှင့်နောက်ထပ်ဟုတ်ကဲ့သတင်းတစ်ခုအနေနဲ့ညီမ The Voice ကသတင်းတွေကိုပဲထပ်ပြီးဖတ်ပြခြင်းဒါကတော့ဆမနာနှစ်မှာပါတဲ့သတင်းတွေပေါ့နော်ဒါလေပီအားနဲ့ရုပ်ဝန်းနဲ့မုန်တိုင်းဖြစ်ရင်အလားအလာများပြီးတော့ဒေတာတချို့မှာမိုးကြီးနိုင်တယ်ဆိုတဲ့သတင်းလေးပါမင်္ဂလာပင်လယ်အော်အတွင်းမှာဩဂုတ်လ1ရက်နေ့ဝင်းကျင်မှာဖြစ်ပေါ်လာနိုင်တဲ့လေပြင်းအားနဲ့ရေဝုန်းမှာမုန်တိုင်းတစ်ခုဖြစ်ရန်အလားအလာများနေပြီးတော့ဒေသတချို့မှာနေရာကွက်ပြီးတော့မိုးကြီးနိုင်တယ်ဆိုပြီးတော့ဒါမိုးလေဝသပညာရှင်ဒေါက်တာထွန်းလင်းကပြောထားတာပါတောင်တရုတ်ပင်လယ်အတွင်းမှာလည်းမုန်တိုင်းတွေဖြစ်ပေါ်နေပြီးတော့မင်္ဂလာပင်လယ်အော်မှာလည်းလေဒုမငြိမ်မသက်မှုတွေကြောင့်လေပြင်းအားနဲ့ရေဝုန်းတစ်ခုဖြစ်လာနိုင်ကတဲ့မုန်တိုင်းအဖြစ်ရောက်ရှိရန်ရာခိုင်နှုန်းများနေတယ်အဆိုပါလေပြင်းအားနဲ့ရေဝုန်းအရှိန်ကြောင့်ရခိုင်ကဲယုံတဲ့ဒေတာရင်နဲ့မြန်မာနိုင်ငံအောက်ပိုင်းဒေတာတွေမှာနေရာကွက်ပြီးတော့မိုးကြီးနိုင်တယ်ဆိုပြီးတော့သူကခံမှန်းပြောဆိုထားတာလည်းဖြစ်ပါတယ်။မုတ်တုံလီအာကောင်မိုးရှိနေတဲ့အတွက်တဲ့မုတ်တမကွေမုံတနင်းသာရီကဲယုံတဲ့ကမ်းလွန်ဒေတာတွေမှာမိုးရေချိန်အများဆုံး12လက်မကနေပြီးတော့14လက်မအထိဒါမိုးအားကောင်းနိုင်တယ်ဆိုပြီးတော့ဒါဒေါက်တာထွန်းလွင်ကပြောထားတာပါ။လေဒုမငြိမ်သက်တာရေးကြောင့်နဲ့ပင်္ဂလာပင်လယ်ရောအရှေ့လယ်ပိုင်းမှာလေပြင်းအားနဲ့ရေဝန်တစ်ခုဖြစ်ပေါ်နိုင်ပြီးတော့ရန်ကုန်တိုင်းဒေတာကြီးဧရာဝတီတိုင်းဒေသကြီးတနင်္သာရီတိုင်းဒေသကြီးရခိုင်ပြည်နယ်မွန်ပြည်နယ်နဲ့ကရင်ပြည်နယ်အပါအဝင်နဲ့ကမ်းရိုးတန်းဒေသတွေမှာမိုးဆက်လက်ရွာနေနေဆိုပြတာပေါ့နော်မိုးလေဝသနဲ့ဇလညွှန်ကြားမှုဦးစီးဌာနကလည်းကြေညာချက်ထုတ်ပြန်ထားပါတယ်ဒီလိုနဲ့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာမိုးအားပုံနိုင်ပြီးတော့ဧရာဝတီမြစ်ချင်းတွင်းမြစ်ငုံဝုံမြစ်နဲ့ဒုထဝရီမြစ်အစရှိတဲ့မြစ်ကြီးတွေမှာလည်းစိုးရိမ်ရေအမတ်ထက်မြေရေဆက်လက်မြင့်တက်လာနိုင်တဲ့အပြင်နဲ့ကယုံတဲ့ဒေသတွေမှာဆိုရင်လှိုင်းလေပြင်းထန်နိုင်တဲ့အတွက်ငါးဖက်ရေရင်နေလှင်သင်းမောတွေသတိပြုထွက်ခွာရန်လိုအပ်တယ်ဆိုပြီးတော့ဒါဒေါက်တာထွန်းလွင်ကနေပြောသတိပြုပြီးတော့ပြောထားတာဖြစ်ပါရဲ့ရှင်။ဒါတော့ဟုတ်တယ်ရှင်။ဒါတော့အခုရပိုင်းတင်ပါတော့တင်နေပါတော့တင်နေပါတယ်။ဟုတ်ကဲ့အမယူချက်ထားတဲ့တင်လေးကတော့7 day မှာပါတဲ့တင်လေးပါပဲ။ရန်ကုန်မြို့ရှိတဲ့တရားရုံးနဲ့ရဲစခန်းများကိုတိုင်းဒေသကြီးလွှတ်တော်ကော်မတီယနေ့ကွင်းစင်းလေ့လာမည်ဆိုတဲ့တင်လေးပါပဲညီမရေ။ဟုတ်ကဲ့ပါရန်ကုန်တိုင်းဒေသကြီးရှိတဲ့မြို့နယ်များမှာတရားရုံးများနဲ့ရဲစခန်းများကိုရန်ကုန်တိုင်းဒေသကြီးလွှတ်တော်တရားစီရင်ရေးဥပဒေစိုးမိုးရေးနှင့်တိုင်ကြားစာများအတနာခံစာများစစ်ဆေးရေးကော်မတီကလည်းယနေ့အောက်တိုဘာ1ရက်နေ့၌စတင်ကွင်းစင်းလေ့လာမည်ဖြစ်ကြောင်းသတင်းရရှိသည်တဲ့ရန်ကုန်တိုင်းဒေသကြီးလွှတ်တော်တရားစီရင်ရေးတရားဥပဒေစိုးမိုးရေးနှင့်တိုင်ကြားများအတနာခံစာများစစ်ဆေးရေးကော်မတီတည်တဲ့အောက်တိုဘာ1ရက်နေ့တွင်တကုံမျိုးတစ်မြောက်ပိုင်းနှင့်တကုံမျိုးတစ်အရှေ့ပိုင်းမြို့နယ်များတွင်ဥစော်အားတဲ့ကွင်းစင်းလေးလာမှုများပြုလုပ်မည်ဟုရင်းကော်မတီဝင်နှင့်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်မှရန်ကုန်တိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးကျော်ကျော်ထွန်းကပြောသည်တဲ့အဆိုပါကော်မတီအနေဖြင့်နဲ့ရန်ကုန်တိုင်းဒေသကြီးရှိတရားရုံးများရဲစခန်းများတွင်ကွင်းစင်းလေးလာရာတွင်နဲ့တရားရုံးများတွင်ဖြစ်ပေါ်နေသောအခက်အခဲများနှင့်ရဲစခန်းများတွင်တွေ့ကြုံနေရသောအခက်အခဲများကိုသိရှိနိုင်အောင်ဆောင်ရွက်ပြီးလေးလာတွေ့ရှိချက်များကိုတိုင်းဒေသကြီးလွှတ်တော်သို့အစီရင်ခံစာတင်ပြမည်ဟုဦးကျော်ကျော်ထွန်းကဆက်လက်ပြောကြားသည်တဲ့ကော်မတီသည်တဲ့ကွင်းစင်းလေးလာမှုဆောင်ရွက်ရာတွင်နဲ့ဥပဒေပြုရေးမန်တိုင်းနှင့်အုပ်ချုပ်ရေးမန်တိုင်းတရားစီရင်ရေးမှန်တိုင်းတို့၏လှုပ်ဆောင်ချက်များပေါ်ဝင်ရောက်ဆက်ဖက်မှုမဖြစ်အောင်နဲ့ဆောင်ရွက်မည်ဖြစ်ပြီးယခုကဲ့သို့ကွင်းစင်းဆောင်ရွက်မှုတည်တဲ့တရားစီရင်ရေးမှန်တိုင်းကိုအထောက်အကူဖြစ်စေရန်ရည်ရွယ်ခြင်းသာဖြစ်သည်ဟုလည်း၎င်းကဆိုသည်တဲ့ရင်းကော်မတီတည်တဲ့ရတပတ်လင်းနဲ့တနင်္လာအင်္ဂါနေ့များတွင်တိုင်းဒေသကြီးရှိမြို့နယ်များသို့လှည့်လည်ကွင်းစင်းလေးလာမှုပြုလုပ်မည်ဖြစ်သည်တဲ့ဒါကတော့ရန်ကုန်မြို့မှာရှိနေတယ်ပေါ့နော်တရားရုံးတွေရဲစခန်းတွေရအခက်ခဲတွေပေါ့နော်အခက်ခဲတွေနဲ့ပတ်သက်ပြီးဒါပထမဆုံးအချိန်ပေါ့နော်ကွင်းစင်းလေးလာမှာဟုတ်တယ်ဖြစ်ပါတယ်ညီမလေးကောင်းမွန်တဲ့လားလားတစ်ခုပေါ့နော်ဟုတ်ပါတယ်ဒါနောက်ဆုံးအနေနဲ့ညီမတို့ဒီကတ်တွန်းဖတ်ပြတဲ့အစီအစဉ်လေးမှာညီမဆန်တော်ချင်းပေါ့နော်ဆန်တော်ချင်းကတ်တွန်းတစ်ခုရွေးချယ်ထားပါတယ်ဒါဆမျက်နှာ20မှာပါတဲ့ကတ်တွန်းလေးပါဒီမှာဘာပြောထားလဲဆိုတော့ဒီဘက်မှာကျတော့ပေါ့နော်ဒါဖောင်တိန်လို့ပြောရမလားဘယ်လိုပြောရမလဲမသိဘူးဒီဘက်မှာတစ်ဖက်မှာကျတော့ဖုန်းပေါ်မှာ Facebook ပေါ့နော် Facebook တို့ဖွင့်ထားတဲ့ပုံစံမှာအဲ့မှာဒီဘက်မှာကျတော့ဖောင်တိန်လို့ဟာမျိုးလေးကဘယ်လိုရေးလဲဆိုတော့မြင်တာကိုမြင်သလိုရေးတယ်တဲ့ဒါမဲ့အိဖုန်းမှာ feel ကလည်းပြန်ပြောအစင်သစ်ပါပဲတဲ့နောက်တစ်ခါထပ်ပြောရဲဟိုဘက်က fountain လေးကကြားတာကိုကြားသလိုရေးတယ်တဲ့ဟိုဘက်ကလည်းပြန်ပြောရဲအစင်သစ်ပါပဲပေါ့နော်အဲ့ဒါနဲ့ဟိုဘက်ကပြောရဲအားပေးတာလားရင်းနဲ့ဆိုရဲပြောထားရဲ wine ဆဲကြမလို့ wine ဆဲမလို့ဆိုပြီး feel ကနေပြောတာပေါ့နော်ဒါကို cartoon ဆရာရာစာတာစီကနေပြီးတော့တရုပ်ဖော်ထားတာပါရှင့်ဟုတ်ပါတယ်ဟုတ်ကဲ့ရှင့်ဒီ cartoon လေးနေပဲပေါ့နော်ဒီနေ့ထွက်ရှိလာတဲ့သတင်းစာ channel ကနေပြီးတော့ကောင်းတို့ရာသတင်းတွေကိုထုတ်နှုတ်တင်ဆက်ပေးတဲ့သတင်းစာဘောကဖတ်ဆရာများစီစဉ်ကိုဒီမှာပဲရန်နာလိုက်ပါရရှင့် TV ကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးများ යි တင်ပါတယ်